Hello အားလုံးမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အားလုံးနေကောင်းချမ်းမြေလို့ယုံကြည်ပါတယ်ဟောဒီနေ့ကျွန်တော်တင်ဆက်ဆွေးနွေးခြင်းတဲ့အကြောင်းအရာကတော့မြန်မာနိုင်ငံရဲ့1940ခုအခြေခံဖွဲ့စည်းပုံဥပဒေအကြောင်းပဲဖြစ်ပါတယ်ပေါ့နော်ဟောကျွန်တော်အားလုံးတိပိတာပြန်မှာပါမြန်မာနိုင်ငံမှာအခြေခံဖွဲ့စည်းပုံ3ခုရှိတယ်1940ခုရဲ့1954ရဲ့1954ကတော့ဒီတပါတီစနစ်ပေါ့နော်ကိုပြဋ္ဌာန်းထားတဲ့အခြေခံဖွဲ့စည်းပုံဖြစ်တယ်ပြီး2008အခြေခံဖွဲ့စည်းပုံအလုံးတိပိတာဖြစ်ပါပါဖြစ်ပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အကြောင်းကိုပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ခက်တစ်မြန်မာနိုင်ငံတမိုင်းကိုကျွန်တော်တို့လိလချင်းနေဆိုလို့ရှိရင်အခြေခံဖွဲ့စည်းပုံကနေလိလတာကအကောင်းဆုံးသောနီလန်တစ်ခုပေါ့နော်အဲ့ဒီကနေမှဒီ P-twin စစ်တွေဘယ်လိုဖြစ်လာခဲ့တယ်လဲဆိုတဲ့ဟာတွေကိုကျွန်တော်တို့ပို့ပြီးတော့ရှင်းသွားမှာဖြစ်တယ်ပေါ့နော်ဒီတောင်ကွယ်လေးစကွန်ကိုလေ့လာမယ်ဆိုလို့ရှိရင်အကြောင်းကျွန်တော်နဲ့တူအဆုံးထိပ်ကိုလိုက်ပါစေချင်တယ်ဆိုတော့ဒီနေ့ကတော့ကျွန်တော်တို့အကုန်လုံးကိုကျွန်တော်လေ့လာမှာမဟုတ်ဘူး the 1 to 5ပေါ့နော်အခန်းတစ်ကနေ5ထိပ်ကိုကျွန်တော်တို့အဓိကအချက်လေးတွေကိုအကြီးကြီးတဲ့ချက်လေးတွေကိုကျွန်တော်တို့ point out လုပ်တော့မှာဖြစ်ပါတယ်ပြီးကျွန်တော်ချိန်ရလို့ရှိရင်နောက်ပိုင်းမှာဆက်လက်ပြီးတော့ဂျန်တဲ့အခန်းတွေကိုလည်းပဲဂျန်တဲ့ chicken principle တွေကိုဆက်လက်ပြီးတော့လေ့လာတော့မှာဖြစ်ပါတယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့1940ခုနှစ်ချီကံဖွဲ့စည်းပုံကိုကျွန်တော်တို့ဘာသာစကားနှစ်ခုနဲ့ထုတ်ဝေအတည်ပြုခဲ့တာပေါ့နော်ပြောမယ်ဆိုရင်ဘာသာစကားနှစ်ခုပြောနိုင်တာပေါ့နော်ဒီကျွန်တော်တို့ချီကံဖွဲ့စည်းပုံကဒါကနှစ်ခုစလုံးကိုဒီကျွန်တော်တို့ရဲ့နိုင်ငံတော် President ကလည်းမှတ်ထုတ်ပြီးတော့အတည်ပြုခဲ့တာဖြစ်တယ်ဒါကဒီ Constituent Assembly ပေါ့နော်ဖွဲ့စည်းပုံရေးဆွဲတဲ့ Assembly က1940ခုနှစ်စက်တင်ဘာလ24မှာသူကအတီပြူပြတ်ထန့်ခဲ့တာပေါ့ဒါပေမဲ့အသက်မဝင်သေးဘူးဘယ်တော့အသက်ဝင်တယ်လဲဆိုလို့ရှိရင်သူက1940ခုနှစ်ဒီဇင်ဘာလ10ရက်နေ့မှာဒီ Parliament of United Kingdom ပေါ့နော် British Parliament ကနေ Burma Independent Act ကိုကျွန်တော်တို့ချိန်ညာတာပေါ့နော်မြန်မာနိုင်ငံလွတ်လပ်ရေးဥပဒေကိုချိန်ညာပြီးတော့မှ1948 January 4ရက်နေ့မှာဒီမြန်မာနိုင်ငံကိုလွတ်လပ်ရေးပေးတယ်အဲ့ဒီလွတ်လပ်ရေးနေ့လော်လာရီနေမှာပဲဒီကျွန်တော်တို့1940ခုဖွဲ့စည်းပုံကပထမဆုံးတော့ဖွဲ့စည်းပုံကဒီအသက်ဝင်လာတာပေါ့နော်စာသူရဲ့ very background ပေါ့နော်အဲ့ဒါကိုနည်းနည်းပြောချင်တယ်ပြီးဒုတိယအနေနဲ့ကတော့အခန်းအဖြစ်ကျွန်တော်လေ့လာမယ်ဆိုလို့ရှိရင်အခန်း14ခန်းရှိတယ်ပြီးပုံမှန်အနေနဲ့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်234ပုံမှန်ရှိတယ်ပြီးသူ့ရဲ့အောက်မှာကျွန်တော်တို့ first secure second secure third secure ဆိုပြီးတော့သူ့ရဲ့အောက်မှာတွဲပြီးတော့ပြင်ထားတဲ့ဟာထည့်ထားတဲ့ဟာရှိတယ်ပေါ့နော်အဲ့ဒါနဲ့ကိုလုံးပေါက်လိုက်မယ်ဆိုစာမျက်နှာအနေနဲ့50ကျော်ရှိတယ်ဆိုတော့တိတ်ထူတဲ့အခြေခံဖွဲ့စည်းပုံမဟုတ်ဘူးကျွန်တော်လေ့လာလိုက်မယ်ဆိုရင်တရက်နှစ်ရက်နဲ့ကောင်းကောင်းလေ့လာလို့ရတဲ့အခြေခံဖွဲ့စည်းပုံဖြစ်ပါတယ်ပေါ့နော်ဒါကြောင့်မလို့အားလို့ရှိရင်ချိန်ရမယ်ဆိုလို့ရှိရင်ကိုယ့်အကူလည်းလေ့လာချဖို့ကိုတိုက်တွန်းချင်ပါတယ်ပေါ့နော်ဒီနေရာကနေဒါဆိုရင်ကျွန်တော်တို့အခန်းတစ်ကိုကျွန်တော်တို့ကြည့်လိုက်အောင်ပေါ့နော်အခန်းတစ်ကဘာကြောင့်လဲဆိုလို့ရှိရင် form of the state ပေါ့နော်နိုင်ငံတော်ရဲ့ဖွဲ့စည်းပုံပုံစံပေါ့နော်မြန်မာနိုင်ငံက sovereignty independent ပေါ့နော် the republic of the union of burma လို့လည်းခေါ်တယ်ဆိုတော့အချုပ်ချာအာဏာပိုင်နဲ့လွတ်လပ်တဲ့ပြည်သူ့သမ္မတနိုင်ငံပြည်ထောင်စုသမ္မတနိုင်ငံတော်ပေါ့နော်ပြည်သူလူထုလက်ထက်မှာဒီနိုင်ငံတော်ရဲ့အာဏာကရှိတယ်ပေါ့နော်အိကကျွန်တော်တို့ရှင်းသွားအောင်ဆိုလို့ရှိရင်မြန်မာနိုင်ငံအဲ့ဒီတုန်းကအလံကိုကျွန်တော်တို့လေ့လာလိုက်မယ်ဆိုပို့ပြီးတော့တည်တာပါတယ်ဂျယ်5ခုရှိတယ်အလံမှာဂျယ်တစ်ခုရှိတယ်ဂျယ်5ခုဆိုတာကဒီပြည်နယ်5ခုနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ပေါ့နော်ရှမ်းကချင်ချင်းပင်ဂရိနီပေါ့နော်ကရပေါ့နော်ဂရိနီပြီးရင်ဘီမပေါ့နော်ဒီ၅ခုနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုမြန်မာနိုင်ငံတော်ကိုစာပြုတာဖြစ်တယ်ပြီးရလေကချေကကြတော့ Union of ပြည်ထောင်စုမြန်မာနိုင်ငံတော်ပေါ့နော်ဒါကိုစာပြုတာဖြစ်ပါတယ်ပြီးရင်အခန်း၄ကကြတော့ဘာအကြောင်းလဲဆို Fundamental Right အခြေခံလူ့ခွင့်ရေးအကြောင်းလည်းဖြစ်တယ်ဒီညမှာ Citizenship အခြေခံဒီနိုင်ငံသားဥပဒေအကြောင်းတွေပါတယ်ဘာသာရေးအကြောင်းတွေပါတယ်ဒီလွတ်လပ်ခွင့်တွေတရားမျှတခွင့်တွေတန်းတူရေးအကြောင်းတွေပါတယ်မဒီနေရာမှာလည်းတော်တော်လေးကိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေပါတယ်ဘာလို့လဲကျွန်တော်တို့မြင်နေရတဲ့ရိုဟင်ဂျာပြဿနာတွေကလည်းနည်းလည်းနည်းနည်းဆက်ဆက်နေတဲ့ဟာလေးတွေရှိတော့ပေါ့နော်ဒီ citizenship နဲ့ပတ်သက်ပြီးတော့ citizenship နဲ့ပတ်သက်ပြီးတော့ဒါကြောင့်နောက်မှကျွန်တော်တို့နည်းနည်းချေပြန်တဲ့အတွက်နောက်မှကျွန်တော်ချိန်ရလို့ရှိရင်ဒီအခန်းကိုပြန်ပြီးတော့သိစိတ်ပြန်ပြီးတော့ကြည့်တော့မှဖြစ်တယ်ပေါ့နော်ပြီးရင်အခန်း3ကကျတော့ဘာအကြောင်းလဲဆိုလို့ရှိရင် state relations with workers and peasants ပေါ့နော်ဒီအစိုးရနဲ့နိုင်ငံတော်အစိုးရနဲ့ဒီအလုပ်သမားတောင်သူလေသမားတို့အခြားဆက်ဆံရေးအကြောင်းကိုရေးထားတာပေါ့နော်ခတ်တော့မှအဓိကဒီနေ့မှာ highlight လုပ်ချင်တာကတော့ဒီမြေယာအားလုံးကိုနိုင်ငံတော်ကပိုင်တယ်ပုဂ္ဂလိကပိုင်ဆိုတာမရှိဘူးပရခန်း၄ကကျတော့ဘာအကြောင်းလဲဆိုရင် directive principle အကြောင်းဖြစ်တယ်ပေါ့နော် directive principle ဆိုတာဒီဟာလည်းပဲအိန္ဒိယနိုင်ငံရဲ့အခြေခံ principle ကနေကူးယူထားတာဖြစ်တယ်အဓိကအများသောအဖြစ်ကူးယူထားတာဖြစ်တယ်ဆိုတော့ကတော့ဒီနေ့မှာနိုင်ငံတော်ကနိုင်ငံတော်အစိုးရကဘယ်လိုမျိုးမူဝါဒပဲချမှတ်ချမှတ်ဒီ guideline ကို guideline ပေါ်မှာအခြေခံပြီးတော့ချမှတ်ရမှာပေါ့နော်ဒီ guideline ဆိုတာကလမ်းညွှန်ဒီလမ်းညွှန်
ချက်အတိုင်းကိုသူကလိုက်နိုင်ရမယ်ဆိုတဲ့သဘောပေါ့နော်။အားကားမှာကျတော့ President အကြောင်းဖြစ်တယ်President ကဒီမြန်မာနိုင်ငံရဲ့ရာထူးအဖြစ်အမြင့်ဆုံးဖြစ်တယ်။ကိုယ်လက်ရှိအင်ဂျင်နီယာဖွဲ့စည်းပုံနဲ့တူတယ်ပေါ့နော် Parliamentary Senate နဲ့ပုံစံနဲ့ဖြစ်တယ်။President အောက်မှာ Prime Minister ရှိတယ် Prime Minister အောက်မှာဝန်ကြီးတွေရှိတယ်ပေါ့နော်။Vice President တော့မရှိဘူး President ကတခုခုဖြစ်သွားမယ်ဆိုလို့ရှိရင်သူက Chief of Justice တရားတကြီးချုပ်ကနေပြီးတော့မှ Commission တရားဖွဲ့ပြီးတော့ President ကိုစားတာဝန်ထမ်းဆောင်ရတဲ့ပုံစံမျိုးဖြစ်တယ်ပေါ့နော်။ပြီးရင်တွေ့အောက်မှာဆိုလို့ရှိရင် Flotter နှစ်ခုရှိတယ်ပေါ့နော်။နော်ထက်လွှတ်တော်နဲ့အောက်လွှတ်တော်ပေါ့ဆိုတော့အောက်လွှတ်တော်ကိုကျွန်တော်တို့အဲဒုံကဘယ်လိုခေါ်လဲဆိုလို့ရှိရင် Chamber of Deputies ပေါ့နော်ဒါတောင်အောက်လွှတ်တော်လို့ခေါ်တယ်လွှတ်တော်အမှတ်250နဲ့ဖွဲ့စည်းထားတယ်ပေါ့နော်အဲဒုံကမြန်မာနိုင်ငံရဲ့လူဦးရေက second million ပေါ့နော်တန်ပေါင်း second ကျော်ရှိတယ်ပေါ့နော်250နဲ့ကျွန်တော်စားလိုက်မယ်ဆိုလို့ရှိရင်လွှတ်တော်အမှတ်တယောက်ကလူပြည်သူလူထု68000ပေါ့နော်9000နီးပါးပေါ့9000ကိုလွှတ်တော်အမှတ်တယောက်ကကိုစားပြုရတာဖြစ်တယ်ပေါ့နော်အဲထွက်လွှတ်တော်ကိုယ်တော့ကျွန်တော်တို့ Chamber of Nationalities လို့ခေါ်တာပေါ့နော်ခုလက်ရှိဆိုလို့ရှိရင်မြို့တက်လွှတ်တော်ပေါ့အဲတုန်းကဆိုလို့ရှိရင်လူဦးရေ125ယောက်နဲ့ဖွဲ့စည်းထားတယ်ဘယ်အပေါ်မှာအခြေခံပြီးတော့ကိုစားပြုတယ်လဲဆိုတော့နားမလည်ဘူးဒါပေမဲ့ကျွန်တော်ကြည့်လိုက်မယ်ဆိုတော့ချိုးစားကိုကျွန်တော်လေ့လာလိုက်မယ်ဆိုလို့ရှိရင်ရှမ်းကိုစားပြုတဲ့လူက25ကချင်ပြည်နယ်က12ယောက် Special Division of Chin Chin with the data က10ယောက်ပြီးရင် Greeny State Greeny ပြည်နယ်က3ယောက်ပင်ဂရင်းစတိတ်ကရင်ပြည်နယ်က24ယောက်ဒီထဲမှာရှမ်းနဲ့ဂရင်းနဲ့ဒုခာနဲ့ရှမ်းက25ဂရင်းက24ပေါ့နော်ပြီးရင်ကျန်တဲ့ပြည်မက53ယောက်ဆိုပြီးတော့မှဒီအမျိုးသားလွှတ်တော်မှာအမျိုးသားလွှတ်တော်ကိုဖွဲ့စည်းထားတယ်ပေါ့နော်ကျွန်တော်ဒီထဲမှာတို့ရဲ့လုတ်ပိုင်ခွင့်တွေကိုကျွန်တော်လေ့လာလိုက်မယ်ဆိုလို့ရှိရင်အထက်လွှတ်တော်ကဘာမှကိုလုတ်ပိုင်ခွင့်မရှိသလိုဖြစ်တယ်ပြီးရင်